အားလုံးပဲကျွန်တော်မြန်မာနိုင်ငံအကောင်းဆုံးနှစ်သင်းကိုပြောလို့ရတယ်ဖယ်ကွန် ကျွန်တော်ရက်စပက်ပေးတဲ့အနေနဲ့ဒါလင်းကိုတဲ့ဘန်းလာတာကျွန်တော်ဟာရာဘူးဇာတ်နည်းနည်းကြမ်းနေလို့လည်းဖြစ်နိုင်တယ်ကန်ဟာရာဘူးဇာတ်တော့တိတ်ပြီးတော့မမြင်ဘူးဆိုတော့အဲ့မှာဖယ်ကွန်ဘက်ကနေရတော့ကျွန်တော်မေတီတာနေရှိဖ်နေဒါကတော့အားလုံးသိတဲ့အတိုင်းပဲကစ်ကိုရက်စပက်ပေးတာမနေ့ကကျွန်တော်တို့ဒီဂျန်နစင်းနဲ့တွေ့တဲ့နေရာမှာကစ်ရဲ့ယီဖ်ကတော်တော်လေးကျွန်တော်တို့အနေထားလေး
မယ်နော်ကျွန်တော်ရှုံးလို့ရှိရင်30ပြီးမယ်ဘရိုရှုံးရင်ကျွန်တော်10သိမ်းမယ်ပြီးဒီပွဲမှာဒီက hyper ဆော့မယ် sorry sorry okay so I'm going to all the way game number 1မှာကျွန်တော်တို့သွားကြည့်အောင်နော် okay all the way ကျွန်တော်တို့ all the way live stream လေး review လေးတွေကျွန်တော်တို့ပေးလို့လည်းရတယ် mobile legend group လေးတွေ share လို့ရတယ်ဒါတော့ကျွန်တော်တစ်ပတ်က phobia လို့ကောင်းမျိုး ban လိုက်ဒီခါမှာပေါ်သွားပြီပဲသူတို့ရဲ့ line က landslot လိုချင်လို့ဆိုရင်တော့မှာ so I'm a landslot ချက်ချင်းပဲကောက် ban လိုက်တယ်ဒါ ban ရဲ့ thinkingတကွာပဲဆိုတော့အဲ့မှာတော့ fast speed ဒီမှာတော့ကျွန်တော် fan ကပါတကယ် fan ကဘာက fast speed မှာ pakui river လွတ်တယ်နော်ဒီနေရာမှာဒါပေမဲ့တို့ဘာလို့မယူခဲ့ရလဲမသိဒီဘက်မှာကျွန်တော်တို့အာဒီက hyper shot မှာဗျအဲ့တော့လောင်းညင်လောင်းလို့ရတယ်နော်ကျွန်တော်လောင်းညင်လောင်းလို့ရတယ်ခြေဖြည်းဖြည်းပြောပါမရတော့ဗျာမရတော့ဗျာကျွန်တော် sound high နေဒီနေ့ကျွန်တော်ဒီပွဲတွေ sound ကတ်ချင်နေတာဗျာဒါပေမဲ့ဦးတဖက်က light swing ရလေပွဲတွေမပြီးသေးတဲ့အနေအထားတစ်ခုမှာကျွန်တော်နည်းနည်းလေးခဏတီးခံပြီးတော့မှ sound လိုက်တာဗောနော်9နာရီလောက်တည်းတက်လာမလို့ပဲဗျာဒါပေမဲ့ဟိုဘက်မှာပွဲကကျွန်တော် RM နဲ့ကျွန်တော်တို့ဒီ BGJ ကကျွန်တော် game number 3 ထိသွားတယ်ဆိုတော့အဲ့လိုမျိုးအနေအထားတစ်ခုကြောင်းပါ KM တော့ကျွန်တော်ဖတ်မှာတော့ Nathan on fast speed ဗျာဒါကတော့ကျွန်တော်ကန်အား hyper shot ဝါးပူပါတယ်မင်းမင်းကလည်းမြင်မှုပဲပြီးပြီဆိုတော့ဒီ Nathan hyper ဆိုတော့အဲ့မှာသူတို့ဒီဘက်က AI ဘက်ကနေပြီးတော့ကျွန်တော် Pakuiro တွေပါလွတ်တယ်ဆိုတော့ Pakuiro တွေပါယူလိုက်တဲ့ပုံပဲဗျာကျွန်တော်အဲ့ကြောင့်မလို့ Pakuiro hyper ကတော့တော်တော်လေး strong ပါတယ်ဆိုတော့ဒါလေးကလည်းတစ်ချက်ပေါ့နော် Okay ကျွန်တော်အားလုံးပဲမြန်မာနိုင်ငံကအကောင်းဆုံးတင်းတင်းပါမြန်မာနိုင်ငံကအကောင်းဆုံးတင်းတင်းလို့ပြောနေကြတဲ့ကျွန်တော်တို့အသိနေပါဆိုတော့အဲ့မှာတော့ဖတ်မှာတော့ maybeကျွန်တော် maybe အချောင် respect ပေးရမလို့မနေ့ကကျွန်တော်ပြောလိုက်လားမသိဘူးဟိုဟာမနေ့ညမနေ့ညကျွန်တော်တို့ကျွန်တော်လိုက်ဆိုရင်ကြည့်ရလို့ရှိလားမသိဘူးဆိုတော့ maybe အချောင်ကတကယ် respect ပေးရမယ်ထင်မှာတော့ပါတယ်ပဲသိလားဒါပေမဲ့သူတို့အဲ့လိုမျိုးပေါ့နော်ကျွန်တော်ဒီနေ့ရစပွိုင်းလာတော်တော်လေးမိပါတယ်ဒါပေမဲ့ဘာမှမဖြစ်ဘူးဒါပေမဲ့ကျွန်တော်တို့ replay ကြည်ပြီးသားပြန်ကြည့်ရင်တော့မှပဲဒီတော်သူတို့ရဲ့ဆော့ကစားမှုတွေလုံးဝတော်သူတို့လုပ်တဲ့ဒီပွဲစဉ်ကြီးအကုန်လုံးကိုကျွန်တော်လုံးဝဗျာအဲတမ်ဘူဒီဝါရီရော့မွအောင်ကျွန်တော်တို့အဲ့လိုမျိုး high နေအောင်လို့ကျွန်တော် cash ပေးမယ်ပေါ့နော်အဲ့မှာတော့ကျွန်တော် clean နဲ့ ruby နဲ့ထုတ်ရပဲပကွေရိုခုတိတိကိုမယူသေးဘူးနော်ပကွေရိုနဲ့တိုင်သွားတာဆိုတော့ clean ကျွန်တော်နောက်မှာတော့ဒီ clean ကတော့ gold lane ဖြစ်မယ်ကျွန်တော် ruby ကတော့တန်လဲသွားနိုင်လို့ off lane နဲ့ထုတ်နိုင်တယ်ပေါ့နော်ဒါတွေကကျွန်တော်တို့သွားပြီးတော့တွေးကြည့်ကြရမလို့ရှိနည်းနည်းလေးတော့ကြော်လိုက်လို့ရတယ်နော်ကျွန်တော်ဆရာကြီးပုံလို့ပါကျွန်တော်မှာ s1 နဲ့ကျွန်တော်တို့ဟွာ s1 နဲ့ကျွန်တော်တို့ refill လာ okay ဒီကကြော်လို့ရရတယ်ဗျာဘာလို့ကျွန်တော် VIP မို့လို့အဲအဲ့မှာကျွန်တော်တပ်ပစ်မှာမှသူတို့ပကွေတို့ထုတ်လိုက်တာပဲဆိုတော့ပန်နာတွေးလိုက်တဲ့ပုံကကြတော့ဗျာပထမတော့ကျွန်တော်ဒီပကွေတို့ဒီဘာကြီးကိုကျွန်တော် D ကိုပေးမယ်လို့လည်းဘယ်သူမှထင်သားမှာမဟုတ်သူတို့စာကောင်းကောင်းလုပ်လာတယ်ဒီ D ကိုကျွန်တော်ပကွေတို့ပေးပြီးတော့ clean goal lane ဒီဘာကြီးကျွန်တော် ace ဘာညာ ace ကိုတော့အများကြီး hyper လို့ပဲ falcon ဘက်ကလည်းတွေးထားမှာပဲဒါပေမဲ့ကျွန်တော်ဒီ game ဝမှာတစ်ခွက်ပြလိုက်တယ်ကျွန်တော်ဒါပန်နာရဲ့ thinking ဟိုဘက်ကဆရာကြီးရဲ့ thinking ကလည်းဒါ s moderator ထုတ်လိုက်တယ်ဒါကျွန်တော် yellow flash yf ကကျွန်တော်အများကြီးဒီ s moderator ကြီးနဲ့ group state ဒီမှာကျွန်တော်ဒီ play off မှာပဲကျွန်တော် s moderator နဲ့တော်တော်လေးပေါ်ဖောင်းမထွက်ခဲ့တယ်ဆိုတော့ကျွန်တော်ဒါသူတို့က confidence level so high နေတဲ့ Esport ကျွန်တော်ထုတ်ထားခြင်းဖြစ်တယ်ကျွန်တော်တစ်ဖက်မှာတော့ဒီ referral လို့ကောင်မျိုးလဲဒါ Naomi ကဂိုင်လေးဂိုင်နဲ့ရှိ support တော့ Naomi ကကျွန်တော် Ruby တို့ဘာလို့မရတဲ့ခါကျရင် support တွေပဲထုတ်တာများရတယ်ပေါ့နော်ဆိုတော့အဲ့မှာတော့ကျွန်တော် referral ကျွန်တော်ထုတ်ထားတယ်ကျွန်တော်တစ်ဖက်မှာတော့ Longy ဒါ Justin ကို respect ပေးတာ Justin ရဲ့ hero တကောင်ဖြစ်တဲ့ Longy ကျွန်တော် dispatch နေ rotation နေကျွန်တော်ပေးလို့ရတယ်တစ်ဖက်မှာတော့ Esport ကိုဘန်းတာဗျ Esport ဘန်းတာကတော့အဲ maybe ကတော့ကျွန်တော်ပုံမှန်အပြင်တော့ support တွေပဲတော့တိတ်မတွေ့ရသေးဘူးသူချောင်းဂိုင်နေကျွန်တော်အဲ့လိုမျိုးပေါ့နော်ကျွန်တော် Tiger ရဲ့မြင်ရတယ်ဆိုတော့ Esport ကတော့ဒီကတော့သူတို့ button နှစ်ခါမဆိုင်ရင်တဲ့အတွက်လည်းဖြစ်နိုင်တယ်ဟိုအထူးသဖြင့်ဒီလိုမျိုး Ruby လို line မျိုးမှာနောက်က Esport ကတောက်လျှောက်နေထိုင်ဟင်းနေလို့ရှင်တော့ဘာမှလုပ်လို့ရမှာမဟုတ်ဘူးဆိုတော့အဲ့မှာဒီ Esport moon line နဲ့ heater တွေ blazing နဲ့ကောက်ပြီးတော့ကျွန်တော် heal ပေးလိုက်ရင်တော့ button ကလုံးဝနှစ်ခါသုံးခါလောက်ပြန်ဆိုင်ရမှာဆိုတော့ Falcon ဘက်ကဒါသူတို့ကြောက်တဲ့ hero တွေကောင်ထုတ်ဘန်းထားတယ်ပေါ့နော်တစ်ဖက်မှာ AI ဘက်ကတော့ Kaku ra ညာ clean ကိုလည်းကျွန်တော်တော်တော်လေးနှောက်လို့ကျွန်တော်ကောင်းတဲ့ hero တွေကောင်ပဲကျွန်တော်တို့ရင်နဲ့ overthrow နေဆိုတော့ဒါ Justin ရဲ့ hero တွေပါပဲဆိုတော့အဲ့မှာတော့အဲဆယ်လီနာကြီးလည်းခုလွတ်ပေးလိုက်တယ်ပေါ့နော်ဟွန်းဟွန်းဒီဘက်မှာကျွန်တော်ကစ်ကဆယ်လီနာခိုင်းပါဆယ်သိန်းကြီးလောင်းမလားဆိုတော့အဲ့မှာတော့ခလို့တယ်ကျွန်တော်ဖဲကွန်ဘက်မှာတော့နောက်ဆုံး fight ကျွန်တော်တို့
ban ni tuku ban ame bwa so jano nene jaw lai lu ya be so pwe kat chin ni sao ni kat chin ni myaw dot dot phit ni bi ya okay fasha ban lai de so da pha ma lo jaw kick ka selina thau lai de so da pha ma adder bya da silent lo pika ma jaro di adder kain na lo myin bu de lilia jaro black shoe ri bai le kaok si lo kaung ne bwa no selina bai di arrow man wa yin naw ma purify ni bai ne so de jaro lo lilia le myin ga bu de so na ma naw song jaro last pick ma lo ba phit ma le jaro fluorine Okay, so maybe a fluorine guy and the ruby dd dog a ruby payment need up. Okay, I'll me. So game number one you join it to touch it. AI but the fake on game one. Join it to. Okay. Let's go. See you in the corner. You boy, you guys got it. So I don't need to do it. You can come here. Go on. Hello. Tama me jaw da replay bian pya na no da replay le bian pya ba ni le gain no jaw chi bi da ri thach chi lo ya de jaw ma chi ya de lu ri ni ne le jaw ni le gain no a lou ma lu lu ri sin ne le jaw ne du du phyat tan lu ya ba de a kaung dung tin sat pe daw ba me okay let's go ba game 1 ma I am jaw lion ni tha chi me so no jaw ro falcon ba ma ro bika ma pa u bu no jaw silent on the so de naomi justin yellow flash ne jaw ro takin ni bu no tapha ka ro jaw tiyou ji pya tiyou ji ye jaw ro maybe niao ba re dot ka ro jaw totally ro strong wa bi jaw naw ma kit ye ruby jaw ruby dd ye d ye bu no ye maybe niao ba no maybe ya to kalong khwe da da jaw to san san lu mu be a lo mu no jaw to kalong khwe lai da ye no maybe niao ne mu lo nei kaung wa da fe kon ba ga ace mu lo no tiyou ji mu lo de kae no jaw tiyou ji ne takin ni ye cha de ma le tu ro a lo mu pyan shai mu le shi de no kan ne jaw ace ne cha ma le jaw myanmar nai ga ma hyper god အဲ့လိုမျိုးပုံစံနေရာလေးတွေပေါ့နော်လူနေကြလေးရှိတယ်ဒါကတော့မေဘီကနှစ်ယောက်ဆိုတော့ဒါနည်းနည်းလေးကျွန်တော်တို့ဒီဂိမ်းဝမ်းကျွန်တော်ဘယ်လိုတွေဖြစ်သွားလဲကြည့်အောင်ညကျွန်တော်နည်းနည်းလေးကြော်လို့ရပါတယ်ဆရာကြီးမုံလို့ okay ပုံမှန်အပြင်ဆိုတော့တေယုတ်ကြီးကိုကျွန်တော်အများကြီးဟိုက်ပါနည်းနည်းမြင်ခဲ့ရပြီးသားပါဒါပေမဲ့တို့ဒီခါမှာတို့အဲ့လိုမူလီမစင်းစားခဲ့ဘူးတို့ဒီလိုမျိုးကိုမတ်စုံနေကနေထွက်လာတယ်တော်တော်လေးမိုက်တယ်ပေါ့နော်အမ်မာအော်လမ်းမှာဆိုင်းလဲအဲဒတ်ဆိုတော့သူကခရီးစားတယ်ပဲမဆိုးလို့မဆိုးဘူးအော်လမ်းမှာကလင်းနဲ့ထိန်တယ်အမ်မာအော်ဆလီနာလဲလမ်းမှာထရက်လေးတင်ပြီးကိုလဲတယ်ဆိုတော့ရေဖယ
ပြီးတော့လုံးလုံးနေအော်ယောကစ်ဆလီနာဘိုင်အဲ့လိုတော်တော်ကောင်းနေ Justin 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 တကယ်ကြီးတကုန်နေတာအော်ယောတကယ် like you kid okay သူရိုင်းနဲ့ပြန်တော့သေသွားပြီမလဲတန်နေပဲဒီလား Naomi နဲ့ Justin တွဲလုံးလုံးဝကစ်တယောက်တည်းနဲ့ထိနေလားအဲ့မလဲတခင်ကြီးနေနေရတော့ကျွန်တော်ကန်ကျွန်တော်ခုလို့ရပ်ဖက်လီဘာလီကိုချိတ်ချိတ်နေစေပဲအဲ့မတော့ကျွန်တော်10မိနစ်မှာတော့2ဝတောက်လျှောက်တွေချတာပဲအတင်းကြီးနှစ်တင်းပြီပြီပဲကျွန်တော်ဘယ်သူမှတော့ကြောမခံဘူးဗောနော်အဲ့မအောင်လားမလဲ age နေနေရတော့သူအဆင်ပြေတယ်သူရဲ့ဒီ quick draw ဆွဲပစ်တာတွေ grenade တွေတော့ကြည့်အောင်ပဲဗျာတစ်ဖက်မှာလည်း maybe က baby la စစ်ပေးပါတယ် age ကို Naomi နဲ့ Tony လကောင်းပဲဗောနော်ဆိုအောင်လမ်းမှာအတက်ကအဓိကခရီစာဘူပဲဗျကျွန်တော်အဲ့ဒီအနေနဲ့လဲကျွန်တော်တို့ offline နေရာနေပြီးတော့ goal lane နေရာနေပြီးတော့ကျွန်တော် hyper ပဲဗောနော်ကျွန်တော်နည်းနည်းလေး change ဆော်ထားတယ်အောင်လမ်းမှာတော့ silent lane ကိုတော့ကျွန်တော် ace နည်းနည်းလေးနှိမ်ထားနိုင်လားဒါပေမဲ့ခရီတော့စားနေရအောင်ပဲဗျအဲနောက်မှာ selina အပိုင်စီအဲ့တော့ quality ပဲသွားထီတယ်ရအောင်ရေးအဲ့မှာ maybe နောက်မှာလဲပါသေးသူစိုးလေးတွေ okay clean quick draw ဆွဲပစ်တယ်အောင်မှာတော့ time ပြီးတော့ပဲ show ရတယ်ပဲ silent ဆိုသူမှာလဲ flicker နဲ့ဆိုရင်တော့မှာတေးတော့တေးပေးရတယ်ဗောနော်အပေါ်လမ်းမှာ s mark နဲ့ ruby နဲ့တော့နေသူစင်ပြနေတယ်ဒီကျွန်တော်လဲလမ်းမှာ level 4 no cost strike တွေပါရပြီဆိုတော့နည်းနည်းပါပါစခန့်တင်ပြီဗျကျွန်တော်အပေါ်လမ်းမှာလဲ yellow flash ကိုတော့လွတ်ထားလို့မရဘူး maybe ပြောသလိုပဲ deep play ရောက်တာ shutdown ချနိုင်မယ်ဆိုတော့သူတို့အကောင်းကောင်းကြီး control လုပ်ရတယ်လို့တော့ပြောရတယ်ဗောနော်ဆိုင်မှာလဲ close လဲ target မှာတော့ဒီနေနဲ့တိတ်ပြီးတော့မဆောင်တော့ဘူးတစ်ဖက်မှာလဲ can နေ level 4 and trophy တွေပါရရပြီနောက်မှာ maybe ခြုံနေပါရဲ့ light တော့စစ်ပေးနေတယ်Naomi လည်းရှိလို့ရှိတယ်ဗောနော် Amelie တစ်ဖက်မှာ Sunny အပိုင်ရင်တော့ Knock out right Naomi okay retreat လည်းပေါ်ပေးလိုက်ပြီလွတ်ပေးလိုက်ပြီဗျာဒါမှမဟုတ်သူအဲ့နေရာလေးတော့ကျွန်တော်မြင်ရပါတယ် okay creep ကိုက်ပြီးတေးသွားတယ်ဗောနော် Naomi ကတော့ Hero K ကတော့ D ပဲရသွားတာဗျာ yeah သူနည်းနည်းလေး cyclone လေးနင်းပြီးတော့ဒီ creep pick လေးတွေသွားဝင်လိုက်တာဗောနော်အဲ့မှာသူက level 1 retribution လေးလည်းပေါက်လိုက်တော့ quality လေးပဲကျွန်တော် creep ကဖတ်ခနေပဲခုတ်လိုက်တော့တေးဆုံးသွားတယ်ဗျာဒါလည်းကျွန်တော်တို့အဲ့လိုမျိုး pro player တွေရဲ့အမားလေးတခုပဲဗောနော်ဒါကျွန်တော်တို့ funny movement လေးပေါ့လေအခုတတိယကတော့အဆင်ပြေပါတယ် 4-1 ပါပဲ AI map ကတော့ early game ဒီ Sunina kit နေနဲ့အကောင်းဆုံး control တာတွေဗျာအဲ့ဒီနေနဲ့လည်းသူကောင်းကောင်းဖန်လို့ရတယ်ကျွန်တော် hero key ကလည်း free key လေးရလိုက်တော့ကြာအဆင်ပြေသွားတယ်ကျွန်တော်ကန်ကတော့တောက်လျှောက်တွေဖန်နေလေပဲအလောက်ကြီးမပြတ်ဘူးအောက်လမ်းမှာ age နေနဲ့ silent တော့အကောင်းအများကြီးတော့နေမထားနိုင်ဘူးကျွန်တော် creep လည်းစားရတယ်ဆိုတော့အဆင်တော့ပြေမှာပါကျွန်တော် silent ကျွန်တော်အခြေအနေကောင်းနေချေး fake တွေပိုင်းနဲ့ light ထိုးလို့ရနေသေးတယ်အပေါ်လမ်းမှာတော့ကျွန်တော် target ထွက်ပြီဆိုတော့မ target လေးပဲကျွန်တော်နည်းနည်းလေး focus လိုက်တော့ပိုကောင်းပါတယ်ကျွန်တော် 3 minute ပါကဲကျွန်တော် button လေးမြိုင်မြိုင်ဆိုင်ဆိုင်လေးတစ်ခုလောက်တော့ကျွန်တော်မျောလင့်နေပါပြီကျွန်တော် aim kit ကျွန်တော် truck လေး light ထောင်းပြီးတော့ခြေလေးရှိုးနေတယ် normally justin တို့ရောရှိတယ်ဗျ yellow flash ပါဒီ button မှာလာပြီးတော့ဝင်ပါဝင်ကူညီပေးမယ်ဗောနော်
ကျွန်တော်တာတယ်ဘယ်သူစောင့်နေအဲ့မှာပတ်ခွေတော့နောက်ကောက်စထရိုက်နောက်မှာဆလီနာပိုင်တယ်အဲ့လိုလေရှောင်းနေရပြီမလဲနောက်အမီထိသွားသေးတယ်အဲ့မှာကင်းနေတယ်နောက်အမီပဲပြေးကြည့်တာကျွန်တော်တို့မှလည်းနာတန်နေနဲ့အန်ထိုဗီဒီပိုင်သုံးပြီးွားနေပဲလေလာမထပ်ပြီးဘယ်ရူဘီဒီဒီတကောင်မပါဆက်ပေးရရင်ပဲကျွန်တော်တို့ဖက်ကွန်ဒီဘတ်တယ်လေးရောကောင်းဆုံးကွန်ထရိုးလိုက်တယ်ဗျဒါမှလည်းယဲလိုဖလက
ပေးလိုက်ရတယ်ဗောနော်ဆိုတော့အဲ့မှာတော့ဒီတာတရကတော့ခုတိတိဘယ်သူမှတော့မစတာပါဘူးဒီနေနဲ့လဲကျွန်တော်မစိုးဘူးသူဝင်ထိုးတာလေးရဲ့ damage လေးထွက်တယ်လို့ဆိုတော့မြင်နေရတာပဲ ace လက်ဘယ်တယ်လာဆိုင်ပါလေအပေါ်လန်တက်ပြီးတော့ okay ကျွန်တော်ပုံလမ်းမှာဒီတာတယ်လေးကိုပဲတစ်ချက်နည်းနည်းလေး focus ရအောင်မေဗျအဲကျွန်တော်ဒီတာတယ်ကိုပဲထပ်ပြီးတော့လုံနေ ruby dd အန် off end လေးလေးတစ်ချက်တော့ကြည့်ရအောင်မေ maybe မှာတော့ဘလုံးရပြီ level 4သူကူရောင်းလေးနည်းနည်းလေးလဲနေတယ်ဗောနော်ခုနကတော့လေသူ hero ဟီးလိုက်တာလေးတော့တွေးလိုက်တယ်ဆိုတော့အဲ့မှာတော့ Falcon ဘက်ကနေတော့ဒါဒီတာလေးလေးကိုလဲကျွန်တော်တို့ကလေ login နေပြီဒီဝင်ချမလား give up ပဲလုပ်လိုက်တော့မယ်နေဒါပဲအဲ့မှာတော့လဲလဲမနာအောင်မီအဲ့ကျွန်တော် justin နာအောင်မီမရှိဘူးဗျအဲ့ okay blush လေးတော့ကောက်စီးွားသေးတယ် nice justin မသေးွားပါဘူး spy လေးတောင်းလိုက်တယ်ဗျအဲ့မှာဒီ oh ကျွန်တော် star moon နဲ့ပဲတော့ yellow flash yf အကောင်းဆုံးမထိန်းတော့မယ်ကျွန်တော်တာတယ်လေးရလိုက်တယ်ဆိုရင်တော့မလဲလဲ first tower တော့လုံးမထပ်ပြီးတော့ပဲကျွန်တော် push time နဲ့ Falcon ဒီ minute တွေဒီကတော်တော်ကောင်းနေတော့ Falcon ကကျွန်တော်ဘယ်နေရာမှာမမားွားလေးကြည့်အောင်အဲ့မှာ selina by the area by လေးကောင်းနေကျွန်တော်တို့အများနဲ့ထိထိနေတာဗောနော် kit all tent okay ကျွန်တော်ဒါကတော့ entropy လေးနဲ့သခင်ကြီးပြေးွားပြီကန်နေနဲ့လေတားပြီးတော့သူ့ကိုလော့တာတော့လွယ်တော့မလွယ်ဘူးအဟမ်းအောက်လမ်းမှာလဲကျွန်တော်တို့ပြန်ပြီးတော့ဖန်နေတယ် ace နေနဲ့တော့ silent နဲ့ကျွန်တော်တို့ခရီစားပါလေအတက်ကဒီ minute တွေမှာခရီစားပါပဲဗျအဲဒါပေမဲ့သူကောင်းကောင်းထိုးလို့ရဖို့တော့လေဖန်ဒီပေးမှာ stand နေတော့လိုအပ်တာပေါ့နော်ဒါပေမဲ့သူတို့ဘက်ကအဲ့လောက်ကြီးတော့မပေါအောင်raphael ရဲ့ holy beast stand တော့ရှိမယ်အဲ့မှာ selina ပိုင်လေတော့ထပ်မန်နေပြန်ပြီ now me oh god ကျွန်တော်ကောင်းလိုက်တာ ace grenade တွေမှာထိုးတယ်ဒါပေမဲ့ chain fin နဲ့တော့ kiss စီမှာပဲဒါပေမဲ့ကျွန်တော် maybe flicker လေးတုံးပြီးတော့ပဲ silent တော့ bait နေတာဗျကျွန်တော်အဲ့မှာ silent အပိုင်လေတော့ထိနေပြန်ပြီကျွန်တော်အဲ့မှာ kick နေနေတော့ထပ်မန်ပြီးတော့ပဲသူ့ရဲ့ bison arrow ကတချောင်းနေတော့ quality ပဲထပ်ထိတာဗျ online မှာ first tower တလုံးတော့ ai အကောင်းဆုံးပဲ control တိုင်းနေပဲကျွန်တော်တကယ်အောင်ကောင်းတာကျွန်တော် kick ပြသေးလား now me နဲ့ justin တွဲလုံး kick တယောက်တည်းနဲ့ဖြည့်ရှင်းသွားတာကျွန်တော်အားလီကင်းကကျွန်တော်ပုံမှန်အားဖြင့်ဆိုအလုံးလုံးလက်တဲ့တွဲလုံးကိုကျွန်တော်လုံးဝဒီဆလီနာကြီးနဲ့ထောက်ပြီးလဲတော့နေကောင်းအောင်ကျွန်တော်ကလောစီ YF နေနဲ့လဲကျွန်တော်နည်းနည်းလေးလာပြီးတော့လဲလန်းဗတ်တယ်လေးဆိုင်ပေးမှာလားကျွန်တော် Ruby DD အောက်ကိုလဲပြန်ဆင်းလာတယ်ဗျလဲလန်းကိုကျွန်တော် Knockout Strike ဒီဘာလေးဒီကြည့်နေတော့မယ်ကျွန်တော်အဲ့မှာ Yellow Flash ဒါလေးပဲပြန်ပြီးတော့ Star Moon လေးနဲ့ Photoshop တော့လေးဘတ်နေရလေးလဲမြင်နေရပေါ့နော် 5 minute မှာတော့ Hiroki Force ပါကျွန်တော်ဗတ်တယ်အရန်မြိုင်တာကြီးတော့ဒီ minute တောင်မတွေ့ရသေးဘူးကျွန်တော်ဂျုံဂျုံတို့လေးဂျုံဆွဲလေးပဲတွေ့ရတယ်အဲ့မှာ Bison တော့မှန်နေပြန်ပြီကျွန်တော်ထပ်ပြီးတော့ပဲကျွန်တော် Knockout Justin တကောင်တော့ရလဲတယ်ဗျဘာမှမလုံးချင်မရလဲဘောဘလက်ရှူလည်းကောက်စီးချင်မရလဲဘူးပျူရီဖိုင်းလည်းမသုံးလိုက်ဘူးဗျဂျက်စတင်ဒါအောင်မပဲနာအိုမီကိုကျော်ဘိုင်ဒီအဲရိုလေးထိန်းလာတာအဲ့မှာတော့တစ်ဖက်မှာဒီတော့နော့ကွန်စထရိုက်ဂျက်ဒီနဲ့ဝင်ထိုးနေတယ်အဟမ်းကင်းနေတော့ဘိုင်ဒီအဲရိုထပ်ပြုံမလားမသိဘူးနော်ဆိုတော့အဲ့မှာဒီနေနဲ့ပေါ်လန်ကျွန်တော်ထပ်ပြီးတော့ဖန်နေလို့မယ်လေဗာကျွန်တော်နောက်မှလည်းကန်နေနဲ့လာလာနေပြပေါ်လန်မှာအန်ထရိုဖီသုံးမယ်โอเคကျွန်တော် interference super position ကိုဂိုးဖက်လေးဂိုးဘက်လေးပဲသူလိုချင်တာဆိုရင်တော့မှဒါလေးပဲပြန်ပါလိုက်တယ်တာတဲရောမကြငယ်မပြန်ထွက်တော့မယ်ဗျဆိုတော့တော်တော်လေးတော့ကောင်းနေတဲ့အနေထားလေးတော့မြင်နေရတယ်ဗောနော်ကျွန်တော်6မိနစ်မှာနေမယ် hero kit 47ဗျအဲ့မှာကျွန်တော် ace တယောက်ကြီးရဲ့ကျွန်တော်တို့ damage လေးတွေထွက်လာပြီအဲ့မှာဘယ်တယ်ဘယ်သူစမလဲကျွန်တော်ကြည့်လို့ကြည့်ရပါဦးမယ်ဒါအဲ့မှာလေ chief fate ဒီဘက်နဲ့ vision ဒီဘက်နဲ့ပေါ်ပေးတာတွေပဲ silent and ပြတ်တော့တက်လာတယ် ace ပေါ်မှာတော့ကျွန်တော်ခေါင်းပေါ်မှာအမှတ်ကလေး chief fate ကလေးအဲတကယ်လို့ဝင်သွား oh silent ကျွန်တော်အဲ့မှာ blown နဲ့ကောက်ဟီးပေးလိုက်တယ်မ silent နေနဲ့မျောသွားပြီဗျအဲကျွန်တော်ဒီကတာတယ်လေးလူချင်းလို့ဖျဲချောက်လိုက်တာလေဖြစ်နေတာပဲအဲ့မှာတစ်ဖက်မှာ ruby ကျွန်တော် iron offend နဲ့ရှည်သေးလား iron offend နဲ့ပထိန်းတိုင်းပဲ oh နှစ်ခေါင်းတန်းချောက်ကံမသေးတာဗျကျွန်တော်အဲ့မှာကန်နေနဲ့လည်းဘာမှလုံးလို့မရတော့အဲ့မှာတစ်ဖက်မှာ knock out strike ဒီ jab ဒီနဲ့ silent ကျွန်တော် cree လေးတော့ကျွန်တော်လမ်းကြုံလေးစားခဲ့သေးပြီဗျနောက်မှလေ refill ရဲ့ holy healing လေးနဲ့ကျွန်တော်ကယ်ပြီးသွားတယ်ဆိုတော့လွတ်တော့လွတ်ပါတယ်ဒီကတော့ကျွန်တော်အဲ့ဘက်တယ်မှာနိုင်သွားတာ ruby dd ရဲ့ကျွန်တော် iron offend နဲ့ကြောင့်မလို့အဲ့မှာကလောဆက်လီနာပိုင်တဲ့မန်နေပြန်ပြီကျွန်တော်အဲ့မှာထပ်ပြီးတော့ silent နေနဲ့တော့ table play စီကျွန်တော် cree ရတဲ့အရေးကြီးတယ်ဆိုတော့မှ cree တော့ထိုးခဲ့သေးတယ်ဗျဆိုင်မလဲလဲလာမှာ first shot တလုံးပါထပ်မှန်ပြီးတော့ပဲတိမ့်ပိုင်ထိုင်းနေပဲ AI Esport ကျွန်တော် Falcon ဘလူးကွန်ကောင်းကောင်းလေးကျွန်တော်တို့ surprise လေးတိုက်ရမယ်ဆိုတော့တိနေတာဗောနော် Ace ကို golden ပေးလိုက်တယ်ကျွန်တော် D ကို hyper shot ခိုင်းနေအဲ့မှာနေတကွာ ML ကုလို့တဲ့နောက်မှာအော်ကျွန်တော်ဘာမှ bless you လဲတုံးညီမရပါဘူး Justin stand နေကြမှာတော့မူးမပြေမမဝေဖြစ်နေပြီဆိုင်မလဲထပ်ပြီးတော့ retreat ပဲပေါ့နော်မဆလီနာဘိုင်တဲ့အဲ့တော့ကတိုးလေးကိုလွဲသွားတယ်နေကျွန်တော်ဖမ်းလေး Star Moon ဒီပိုင်းခြေတိုင်းနေပဲ Ace ကိုတော့ပေါ်လာမှာ YF နေနဲ့တောင်းချောက်တွေဖျဲတော့တော့ D နေနဲ့ကျွန်တော်ချက်ချင်းသတင်းကြားတယ်ကျွန်တော်မှလေ jab နဲလေးတော့လွဲသွားပြီ Ace trapping ဆွဲပြီးပြစ်တယ်ကျွန်တော်တို့ဒါလေးပဲပြန်ပြီးတော့ YF ကိုတော့တတ်ဖို့တော့သိမ့်မလွယ်ဘူး YF ကို shutdown ချဖို့လိုအပ်နေပြီဆို maybe ပြောသလိုပဲဗောနော်ဒီကြောပလီယာကို shutdown ချနိုင်မယ်ဆိုတော့တို့ဘက်က chance တားတယ်ဒါပေမဲ့ YF ကခုတိတိ under ပဲတော်တော်ယုံပြီးရှာတယ် silent တော့တော့မောက်ထားရဆိုတော့တိုင်းတော့အဆင်မပြေဘူးဗျကျွန်တော်ကန်လေးထုံကြီးလောက်အောင်ပဲကျွန်တော်ပြစ်လို့လွားလို့တော့သိမ့်မလွယ်ဘူးဖြစ်နေတာ
သူတို့ဘက်ကပုံမှန်အားဖြင့်ဆိုနာအိုမီရူဘီတွေဘာတွေရရင်တော့ကံကောင်းကောင်းပြစ်လို့ရတယ်အခုကကျွန်တော်နာအိုမီမှာလည်းအဲ့လောက်ကြီးထိတော့ကျွန်တော်တို့ဟိုစတန်တွေဘာတွေပါရီဟီးရိုးမျိုးတော့မဟုတ်ဘူးသူဟိုလီဘေးစတန်တော့ကွက်ကလည်းတိကြမရမှာပေါ့နော်ကျွန်တော် slow fat ဘာညာကတော့မဆိုးသွားတော့နောက်ကနေပဲ support ပုံစံမျိုးလေးပဲသွားတာပေါ့လေနာအိုမီသူဟီးရိုးတော့ကျွန်တော်တို့မဟုတ်ပါဘူးပုံမှန်အားဖြင့်ဆိုတော့ကူဖရာတို့ရူဘီတို့ကျွန်တော် stand ကောင်းကောင်းလေးနဲ့ထိန်းပြီးထားတဲ့ဟီးရိုးတွေသူယူတယ်ပေါ့နော် Emerald Claw 8 minute မှာတော့ကျွန်တော် 7-4 កောင်းကျွန်တော်တော်တော်လေးလည်းကျွန်တော်ကောင်းကောင်း control ထားနိုင်တယ် DH Hyper လည်းမဆိုးအလုံးလုံးတယ် 3-1-1 ကျွန်တော်တို့ Ace ကတရုတ်ကြီးကတော်တော်တာယာနေပဲ BOD တွေမှာထက်ရထားနေတယ် 3-0-3 ဒီ minute တွေမှာတော့ BOD တခြားမှာထက်ရမယ်ဆိုတော့ကျွန်တော် mid game မှာကလေးတော်တော်လေး damage ထွက်နေမှာပဲ late game တော့သွားစရာတော့မလိုဘူး Emerald Selena က by the arrow ချုံနေပိုင်းနဲ့လမ်းလမ်းပြီးရှစ်လောရတွေထွက်နေတဲ့နေသားတစ်ခုမှာတော့ AI Esport နေနဲ့ဘလို control ပြအောင်မလဲအောက်လမ်းမှာ Ruby ရှိတယ်ဘာလို့မှာလဲอืมအပိုင်းတွေတော့မန်နေပြန်ပါပြီဒါမှလည်းကျွန်တော်တို့နောက်ထပ်တော့ဝင်တိုက်လို့ရမှာတော့မဟုတ်တော့ဗျာနည်းနည်းလေးလည်းဝေးနေတော့အဲ့မကလင်းအိုခရနီနဲ့သူက Justin May ဝိုင်းကြဘောလုံးလည်း YF ကတော့ Spain ဝိုင်းလမ်းလမ်းပြီးတောင်းပေးမဲ့ပုံစံမျိုးပဲသူဆော့လို့ရတော့မှာပဲဒီလားသူအရန်ကြီးဝင်လို့ရှင်လည်းတစ်ဖက်က damage ကထွက်နေဆိုတော့ AI ဘက်ကတော့ကျွန်တော် Lordy ဘာကြီးစလုံနေပြီပဲဒီလားကျွန်တော် Falcon ဘက်ကတော့ကျွန်တော်လည်းဖိထားမှရမယ်ဆိုတော့ကောင်းကောင်းသဘောပေါက်တယ် 9 minute ပါဆိုရင်မလို့ close ရတော့ကျွန်တော် ruby dd ပပါလာတယ်။နောက်မလဲ lily ကဘုံလေးနဲ့ slow fell လေးနဲ့ ruby dd တို့ခဏပေးထားပြင်မလဲ create dollar နေပြီနော်။အော်အပိုင်စဲရတော့ကျွန်တော်ခဏထိန်းထားသေးတယ်ဗျ ruby dd ကျွန်တော်တို့လုံးတော့မလုံသေးဘူးသူတို့နည်းနည်းလေးကျွန်တော်တို့စနေတာမထိထိလေးတွေကျွန်တော် attack ကလည်း chief fade တော့ပြီးသွားပြီဗျ vision နေပိုင်းလည်းပေါ်လာတာကျွန်တော်တို့ spare ကူးတော့နည်းနည်းကြောင်းမယ်ဆိုဒီချိန်မှာတော့လုံးလို့ရရင်တော့ကျွန်တော်လုံးတာအကောင်းဆုံးပဲ ai နေနဲ့တော့တည့်တဲ့အတိုင်းပဲဗျနော်သူတို့ရဲ့ပုံစံနေတွေကနေပြီးတော့ क्वे ထွက်နေတာတော်တော်လေးလည်းကြိုက်ပါတယ်ဒီလိုမျိုးပုံစံမျိုးမြင်ញင်ခဲ့တာတော့အမှန်ပဲပြန်အောင်မဆိုင်ပြတ်နေစီကေဘောနော်ဒီကလည်းကျွန်တော် Falcon တင်းနေလေဒီ AI တော့ကကျွန်တော်တို့မြန်မာနိုင်ငံမှာအကောင်းဆုံးပြိုင်ဘက်တင်းတင်းဖြစ်နေတော့မယ်အဲ့မလဲခလို့တယ်ဘိုင်းနေတော့မန်နေပြန်ပြီနောက်မှ Ruby and Offer ကလွဲသွားတယ်ပဲ Ruby DD နည်းနည်းလေးတော့တိုးနေပါတယ်ဆိုတော့အဲ့မလဲခလို့တယ်တော့ log ကိုလည်း restart တော့ပြန်ချထိုင်းနေပဲသူတို့အလယ်လမ်းမှာ battle sign တော့မယ်ဆိုတော့ဖမ်းလဲ add နေနေ create တောက်လျှောက်တွေပဲဝင်စားနေတယ်ဘောနော်ဆိုတော့ silent ဒါမှဘလုံးနဲ့ကောက်ဟီးပြလိုက်အိုးကျွန်တော်တန်းပြတ်တာ blast ရှုလဲကျွန်တော်ပြီးတော့ BY နဲ့တွေ့ကူးတောင်းလေးကိုလဲလိုက်ဒါပေမဲ့အသက်ပါတစ်ခါတန်းထွက်သွားတာဗျာကျွန်တော် purify နဲ့ထွက်ပါတယ်ကျွန်တော်အသက်ကောပဲဆိုတော့အမှန်ကလို့ close ရတော့ပုံမှန်တော့ကျွန်တော်နေ3အောင်ပဲရှိတယ်ဗောနော်အမှန်လဲကျွန်တော် silent ရတော့ battle sign မှာတော့မဟုတ်တော့ဒီ lore လေးကို give up လုပ်မှာလားလုံးချင်တော့လုံးလို့ရတယ်နော်ဒါပေမဲ့သူတို့ဘက်ကပေးချင်တဲ့ပုံမပေါ်ဘူးအမှန်လဲတော့မဒီလိုပါတော့ ruby dd ကျွန်တော်ဘာလို့ဝင်သွားမလား drone round ကလေးလဲလိုက်တယ်ဒါပေမဲ့ and true feeling နဲ့ can နဲ့ BY ဆိုမှာ lore ကတော့ give up လုပ်လိုက်တာပါဆိုတော့ can နဲ့လည်း battle sign ရတဲ့ပုံမပေါ်သေးဘူး7 minute မှာတော့ try 4နဲ့တော့တကယ်ကိုမိုက်နေတယ် AI ရဲ့ control ပုံတွေကလည်းတော်တော်လေးတော့အဆင်ပြေနေခဲ့တယ်ဗျဆိုအောက်လမ်းမှာတော့ဒီကျွန်တော်တို့ဒီ silent ကတော့ fan mini တောက်ချောက် item တော့တောင်း item တွေပဲသွားမှာပဲကိုကိုတိုင်းလည်း edit တွေပဲ short ခဲ့တော့တည်တယ်ဆိုတော့ဟိုကံမှာတခင်ကြီးမှာကြည့်မယ်ဆိုရင်တော့ကျွန်တော်တို့ကကူတောင်းဖနဲ့ကျွန်တော် hannah strike နောက်တော့ endless button နဲ့သူခုမှ belief ရောပဲဖြစ်ဖြစ် bod ပဲဖြစ်ဖြစ်တည်နေတဲ့အချိန်မှာတော့တစ်ဖက်မှာတော့ကျွန်တော် age နဲ့ now က1100တောင်ရှိပါတယ်ဆိုတော့ item တွေပဲသွားကြည့်မယ်ဆိုရင်လည်း endless button နောက်မှ bod နဲ့ thunder button ရမယ်ဆိုတော့ slow fat လေးနဲ့လည်းထပ်ပြီးတော့ပြစ်လို့ရကောင်းနေအောင်မှာဗျဆိုတော့ 17 minute မှာတော့ 12-4 နဲ့တော်တော်မိုက်နေပါတယ် nothing လုံး AI Esport ဆိုဘလူတွေထပ်ပြီးတော့ချပြောင်းမယ်ဒီအနေနဲ့လည်းတော်တော်လေးစင်ပြေနေထားလေးတော့မြင်နေရတယ်ဗောနော်โอเคသူတီနာရှိလေးလည်းကောက်ထည့်ထားတယ်ဗျတစ်ဖက်ကကျွန်တော်တို့လည်းလီလီယာဘုံးနေပါနေနာလို့ဗောနော်ဆိုအမရခလောတဲ့နတန်အနေနဲ့လည်းတောက်လျှောက်တွေတော့ဖန်နေတယ်ဒီလောတော့အကောင်းဆုံးပဲ control မယ်လို့တော့ထင်ပါတယ်ရပြီးသွားပြီဗျအောက်တန်းမှာလောအဲဘောလုံးမှာ ruby and offend လေးနဲ့ silent တော့ထိန်းနိုင်မယ်အောက်ကြီးတော့မလွယ်ဘူးကျွန်တော်မာတယ်ဗျ air attack ကတက် item နဲ့ဆိုရင်ဆိုတော့ log ကတော့ပြီးသွားပြီဆိုတော့သူတို့ဘယ် minute ဒီ minute တွေထက်ကျွန်တော်နည်းနည်းလေးပိုချတဲ့ minute လေးတွေဆွဲခေါ်လာပြီဗောနော်Okay, တပတ်မလဲ clean grenade တွေနဲ့ထုတ်တယ် YF အကောင်းဆုံးတောင်းခံထားတော့မယ်နောက်မလဲ holy healing နေနဲ့ heal ပေးတာတွေဗျ Naomi အကောင်းဆုံး support ထားတယ်အော် thunder ပဲဖြစ်ချာဟာနာတယ်ဗျဆိုတော့ ruby and offend do မယ်ဒါပေမဲ့နောက်မ damage လေးတော့ပါမလာဘူးဆိုတော့ clone holy piston နဲ့ပခဏထိန်းထားမယ် ruby တီးတီးကိုတော့ဘလုံးနဲ့ပဲကောက် heal ပေးလိုက်တာဗျအော်ကျွန်တော် maybe သူ့ကောင်တော့အမြဲတမ်းပဲကျွန်တော်ကြည့်ပေးပါတယ်တကယ်လို့မိုက်တဲ့ကျွန်တော်ဘလုံးနေကျွန်တော်ဒီကတော့သွေးရောမခံဘူးဗျာဆိုတော့သွေးလေးတစ်ဝက်တော့ကျွန်တော်ရောဆိုင်ကိုစိတ်ထဲမှာကျွန်တော်နည်းနည်းလေးနှမျောတတ်တတ်ဖြစ်ပြီးကောက်ပြီးဘလုံးနဲ့ကောက် heal ပေးလိုက်တယ်ပြီးသွားရောဆိုတော့ clone လည်းလမ်းမှာပထပ်ပြီးပဲ second down တလုံးမထက်ရထိုင်းနေပဲ AI esport high ground defend ကျွန်တော်တို့ဘယ်ကောင်းနေကိုကျွန်တော်တို့ဘလူတွေရိုက်ခွဲပြအောင်လဲ Emerald Claw Silent မထပ်ပြီးတော့ Betrayal မ Silent အဲ on fire ကြာမ Silent ဘာမှလုံးမရဘူးကျွန်တော် Emerald Claw Star Moon နေပိုင်းနဲ့ YF နေ Ace Now တော့တင်းနေပြေးကန်နေတယ် Ace နည်းနည်းလေးတော့နာနေပြီနော်ဒါမှမဟုတ်ကျွန်တော်မ Maybe Soul နဲ့တောက်ချောင်းနေ Heavy Support လေးနဲ့မခဏထိန်းထားတယ် Trapping နဲ့ချုပ်ပြမလဲသူ့မှာ Purify နဲ့ရှည်သေးတယ် By the Arrow လေးကတော့ကတ်လွဲသွားပြီမလဲ Battery ကတော့ကျွန်တော် Silent လို့လို့မ Silent လို့ပဲ Holy Piston လွဲသွားပြီမြင်တော့မြင်နေရတယ်ကျွန်တော် Emerald Ruby DD ဆိုရှီကနေတော့အကောင်းဆုံးပဲ initiate ထားတော့မယ်ပေါ့နော် YF ကလည်း star moon နဲ့နှစ်ကောင်သားတော့မေးနေတယ်ဗျအပိုင်းကြီး arrow land ပစ်တယ်နည်းနည်းလေးကတ်တိုးလေးလွှဲသွားဘလုံးနဲ့ပဲကောက်ဟီးလိုက်တယ် ruby dd flicker သုံးပြီးတော့ပြေးသွားနောက်မှ chain fade နဲ့ ruby dd ကိုထိုးခဲ့နေမှာအိုးကောက်လိုက်တယ်နောက်မှ apply arrow နဲ့ပထပ်ပြီးတော့ justin purify ကျွန်တော်အကောင်းဆုံး battery design နေမှာလည်းနောက်မှ clean ရဲ့ပစ်ချက်ကတော့အတိုင်းတိုင်းမြင်နေရတယ်ဆိုတော့မတိုင်းပြီးတော့ပျောက်သွားပြီ YF မမာနိုင်တော့ဘူးဗျအဲ့မှ silent ကောင်မထပ်ပြီးတော့ကျွန်တော်ယူဖို့တော့ကြိုးစားတယ် 1-4-1-3 ဆိုပေမဲ့လေအဲ့မှ selina ကိုဝင်ကောက်တယ်ကဲရောက်လို့ယူတိုင်းမှ silent ကောင်မ apply arrow နဲ့ chain နိုင်မှာ recoil share ထောင်းနေတယ် baby ရဲ့ကျွန်တော်
Sobo sobo di omor fegu ni ne de keo yai kan ni ai ne be tong kon tan so wa de be de keo jor mai wa de di ka le jor maybe ya jor hi jet di ya de keo tat win ni ya so am le ku lo ni le jor is now do be kaung ma pye kat lu mya ro bo tor tor li ro risk mya ba de thu thapin kan ro assassin ni ba ri pye lai ma so no jor ne so now ro kat lai ni bo no da mai le is now ro bdu ma kat phu lu ma ya bo so ku na le jor esmoid do win la de blaw ma ma jaw grenade di ne thu lai de pi wa o ni kaung wa o so am ro fegu ni ne di minute di ya ro tor tor yan khat khe de a chain de khu ro yauk ni bi jor di le tor tor li sin bi ye so no ma me bi and up 73 កោ assistant ហើយបង tu ba ga kon tui tchat chin yo na phak khane be tor supply ni bai na myo ni balon na kaw hi blai de ba nga kaw lo tui tat tor tor li ma yi de tu support li na thain na li le la de so li na hi ya li le la de tor tor li sin bi de so kit ma ro genius one khu ba that ya thar de bo no okay tor tor li ro mic ba de ba lo mu le အဲ့မှာတော့ကျွန်တော်အပေါ်လမ်းမှာတော့ကျွန်တော်လောနေတဲ့35စက္ကန့်တော့လိုနေနေထားတော့မှာတော့ AI နေနေတော့ကျွန်တော်လက်ဂိမ်းမသွားချင်ဘူးတော့ကျွန်တော်ဒီ minute လေးမှာနည်းနည်းလေးဖြတ်ထားမှရမယ်ပဲ minute 20လောက်ရောက်ရင်တော့ can ရဲ့ max span နဲ့ကျွန်တော်တို့ဒီ add ရဲ့လက်ဂိမ်းကတော့နည်းနည်းလေးတော့ချက်ဖို့ကောင်းလာလိမ့်မယ်ပေါ့နော်အဲ့မှာတော့ silent နေနေတော့043တားရတော့အဆင်မပြေဘူး add that ကောင်းကောင်းလေးထိုးခွင့်မရဘူးပုံမှန်အားဖြင့်ဆိုတော့နည်းနည်း stand လေးပါလိပါလို့ရှင်တော့ထိုးလို့ရတယ်ဒါပေမဲ့သူကိုယ်တိုင်သူတို့ဘက်ကလည်းအဲ့လောက်ကြီးတော့ကျွန်တော် stand ရေးရာခါနာနာမပေါ့အဲ့မှာလေ close silent တော့မြင်သွားရင်ချေးဖိနေအပေါ်တော့ပြေးတော့ okay ကျွန်တော်နည်းနည်းလေးနီးနေတယ်ပဲအဲ့မှာတော့ silent တော့တော့မပတ်ခွေတော့ jab တင် knock strike တယ်ဖတ်မလို့ ruby dd ကျွန်တော်ဖမ်းလို့တော့ကြည့်နေတယ် okay jab တင်ကြမှာ silent တော့တေဆုံးသွားပဲမြင်ပြရာကလင်းနေနေတယ် share ထုတယ် install a ပဲတယောက်ကြီးokay now trap in နဲ့ပတ်သက်လိုက်ပြီးတော့ကျွန်တော်ပြစ်ချင်နေတော့မယ်ပေါ့နော်ဒါပေမဲ့လော်လဲထွက်ပြီးဆိုရင်တော့မရကျွန်တော် silent လို့ vision ပြမယ် hero လည်းမရှိတော့ချက်ချင်းပဲပုံလောက်တက်ပြနေလော်လို့မယ် decision making လောက်မှာမမအောင်ဗျာတော်တော်ကောင်းတယ်ဆိုဆုံးဖြတ်ချက်နေရမှန်နေတော့မယ်ပေါ့နော်အဲ့မှာကျွန်တော် 16 minute မှာပဲ 16 កောင်း 5 កောင်းနဲ့តាနေတာပဲ 4 កောင်း 5 កောင်းနဲ့ vanilla assignment ဆိုတော့အနေတော့များတယ်ပဲကျွန်တော် yf ကလည်း vision လေးတော့ပို့ထားပြီးတယ်ပေါ့နော် can ကျွန်တော် win night မှာလာလို့ emily တို့က ruby dd win ဖမ်းဖို့ကြိုးစားမှာလာမလို့သေးဘူး Esport Vision ကြီးဒီလောက်ပေါ်ပေးတော့မှာလောဝင် night ချင်းတော့မရှိဘူးပြည်လေတော်တော်လေးပေါ်ပေးနိုင် YF လောက်ွက်လေးကျွန်တော်မြင်နေရတယ်ဆိုတော့ Lonar ที่ကိုကျွန်တော်တို့လုံးဝ Vision ပေါ်ပေးတာဒါမှမဟုတ်ကျွန်တော်တို့ Can အရန်ဝင်ရမှာကြောက်ွားရပြီဒီ minute တွေမှာအထူးသဖြင့် silent လည်းမရှိတော့ကြာ तू တိတ်ပြီးတော့မလုံရဲတော့ဘူးပေါ့နော်ကျွန်တော်တို့ပုံမှန်အားဖြင့်ဆိုရင် Naomi Justin တွဲလုံးလေးကိုရှေ့ကနေလွတ်ပြီးတော့သူကအရင်နောက်ကနေဝင်ဝင်ပြီးတော့လာပြီးတော့ damage လေးထောက်ပြီးတော့အခုကကျတော့ကျွန်တော် Naomi လည်းနောက်ကနေနေမဲ့ကောင် Justin လည်းနောက်ကနေနေမဲ့ကောင်ဆိုတော့ကျွန်တော်တခင်ကြီးတိုင်ပတ်နေတဲ့ပွဲရတော့ဒီပွဲပဲဗျာကျွန်တော်အတော့မလို့ပေါ့နော်ကျွန်တော်တို့ပုံမှန်အားဖြင့်ဆိုရင်တော့ကျွန်တော်မြင်ရတယ်မြင်ဗျာဒီ Naomi တို့ Justin တို့ရှေ့ကနေ better initiate ပြလိုက်တဲ့အတိုင်းကန်ဝင်ကောက်ရုံပဲဒါပေမဲ့ဒီပွဲမှာကျတော့အဲ့လိုမရအောင် Naomi လည်းရှေ့ကနေဝင်သေးမှာကျွန်တော် Justin လည်းရှေ့ကနေဝင်သေးမှာဆိုတော့ကန်လည်းကျွန်တော်သူတို့နှစ်ယောက်နောက်ကနေပဲကျွန်တော်နည်းနည်းလေး damage ပေးဖို့လို့တော့စဉ်းစားလိုက်တဲ့ပုံပဲဗျာအတော့မလို့လော့ဝင်မနိုင်တော့တော့လော့အလယ်လမ်းကျွန်တော် Mega Talent ကိုပြေးရပြီအပိုင်းမှာ Selena by the Arrow ကတိုးလေးဒီဇောင်းလေးတွေပြည့်နေတယ်ဒါပေမဲ့ Mega Talent ကတော့ H ရရောက်လို့ယူထားပါတယ်အပေါ်လမ်းမှာပထပ်ပြီးတော့ပဲလုံးမှာလားဒီမှာလဲကျွန်တော် Melee Fury တွေပဲရထိုင်းနေပဲဖတ်မှာ Ruby ခဏထိန်းထားတဲ့ YF နေနဲ့လုံးဝ damage တွေတောင်းပြီးချက်ပဲသေးလား Holy Piston လည်းပြီးသွားပြီဗျ Naomi ရစပယ်ရောမရှိတော့ဘူးဆိုတော့အဲ့မှာ outline မှာလဲကျွန်တော် silent နေနဲ့လောကိုင်းနဲ့မတက်ဆိုင်လို့သူဖြစ်နေတော့မယ်အဲသူအနေနဲ့တော့တောက်လျှောက်ပဲရအောင် stat တွေစားပြီး fan တာဗောနခြေနေတိတ်မကောင်းတဲ့ degree လေးတော့မထိုးတော့ဘူးပဲ record တန်းထောက်ပါတယ်ရအန်နေများတယ်ပဲဆိုတော့ mega nalan ကိုတော့ပိုင်းဆိုင်တယ်ဘာလို့ AI ဘက်ကဘာမှကြောက်စရာမလိုတော့ဘူးဗျတကယ်မှာကျွန်တော်ဒီတယောက်ကြီးနောက်ကတ်မဲ့ကောင်မပါဘူးဒါပြဿနာပဲဆိုတော့ကဲမဲ့ကျွန်တော်ဒီ YF ကလည်း damage တိုက်ပုံစံမျိုးမဟုတ်ဘူးသူကသူလည်းနေကောင်း defend item တွေထည့်ထားတော့ ace ကတော့ line တော့အကုန်ပြစ်မှာဗျဒီ ace ကိုရဖို့ပဲလိုတယ် Emerald Selena by the arrow နည်းနည်းလေးလွဲသွားပြီနောက်မှလည်း ruby dd ရှင်နေလေးကတိုးလေးပဲ show တိုင်းနေပထမမှာတော့ဒီ blue bat battle လေးတော့မြင်ရတော့မသိဘူးအေးနောက်မှဒီ win နဲ့ star moon နဲ့လုံးဝ yellow flash in တော့ပြေးကောက်ကိုကျိုးတိုင်းမှာချေးဖိနေကျွန်တော်မ sign oh blue နဲ့ကောက်ဟီးပေးလိုက်ပြီဘာမှလုံးမရ sign လည်းပြောင်းဝိုင်းနေပဲလုံးဝ6ခါတေးထားတယ်ဗျသူလုံးဝထိုးလို့မရတာပါတကယ်ဆိုတော့ဒီဘက် sign လည်းတော်တော်တိုင်ပတ်တယ်ဗျကျွန်တော်နောက်တန်းနေဝင်တိုင်းမှာကောဆို silent တော့ပါသေးရဲ့ဗျာဒါပေမဲ့အဲ silent စီမှာလဲကျွန်တော် damage ကအဲ့လောက်ကြီးလည်းများမနေဘူးကျွန်တော်ပုံမှန်အပြင်ဝင်ထိုးလိုက်ပြီဆိုရင် damage ကကျွန်တော်နစ်ထွက်သွားမှာဒါပေမဲ့ maybe ကကျွန်တော်တို့အဲ h ကိုဝင်ထိုးရတယ်ကောက်ဟီးပလိုက်ပြီဗျာ maybe ကကျွန်တော်ဒီ h မမဟုတ်ပါဘူးသူ့ဘက်ကတကောင်သွေးရော်နဲ့အဲဘလုံးကရတယ်လို့သုံးတော့ဆောင်းရမလို့ခလို့တယ်လဲကျွန်တော် kit selina by the တို့ရှောင်းရတာတဒုက္ခကျွန်တော်ပြင်နေ maybe ကဒီဘလုံးတွေပါဟီးပေးနေဆိုလဲသူတို့ battle ကိုကောင်းကောင်းဝင်လုံးလို့ကမရဘူးဖြစ်နေတဲ့နေသားမှာတော့ yf ရဲ့ကျွန်တော်လောက်ွက်ဒီပေါ်ပြင်မဲ့လဲတားကြီးလဲကျွန်တော်တို့အလုတ်ဖြစ်မနေခဲ့ဘူးနော်။ yeah ကျွန်တော်တို့ grand final ကြရင်တော့ဒါတွေကိုကောင်းကောင်းသတိထားပြီးတော့တို့ပြင်ဆင်လာမယ်လို့ထင်ပါတယ်။ဆိုတော့ close the outland ။ဘာလုံးလဲ။တကယ်အော် Selena by the arrow man ဝါပြီး normal yf ။ mhm ။ normal by the arrow ရတော့ပြစ်တိုင်းမှန်နေ။ကျွန်တော်မှန်တိုင်းလဲကျွန်တော်တစ်ဖက်ကနည်းနည်းလေးကျွန်တော်ကြောင်ပြောင်းနေတဲ့ပုံစံမျိုးလေးတွေပေါ့နော်။ဆိုတော့ close the outland မှာပထပ်ပြီးတော့ပဲကျွန်တော်တို့နောက်ထပ်မဲကတလန်ဂျန်ပြီးတော့အဲ့မှာ star move အဲ့လွဲဝါပြီးတော့ yf
ကျွန်တော်တဖက်မှာချေဖင်း is go ဘလုံးနဲ့ကောက်ဟီးပြန်ပြီးရောက်ပြီဘာမှတော့မပြောဆိုင်းနဲ့ကျွန်တော်သူ့ damage ကတကယ်ကိုအားမပြေတာပါအဲ့မလဲထပ်ပြောပါ ruby and offend တဲ့ကြာမဆိုင်းလာတော့ပြေးသွားပြီဗျကျွန်တော်ဆလီနာပိုင်သေးတော့လည်းမြင်နေရအော်တိုတိုယူတော့ဘူးမှအနာကတ်လို့မရဘူးဆိုတော့ goal light တွေပိုင်ဆိုင်နိုင်နေမှာ is နေတဲ့ဒီဘက်မှာ hero kick ခုနှစ်ကောင်နဲ့ကျွန်တော် goal line မှာတော်တော်လေးကို and down နေနဲ့ဆော့ပြထားတာဗောနပုံမှန်အဖြစ်ဆိုတော့ goal line တွေအနေခံရတယ်ဗျ damage လောက်ကြီးတော့မဟုတ်ပါဘူးဆိုတော့ဒီဘက်မှာတော့တော်တော်လေးကျွန်တော် and down နေနဲ့လည်းဆော့ပြဝိုင်းနေပဲ volley တွေပုတ်သွားတာတစ်ဖက်ကဘယ်တယ်လုံးဝဆိုင်လို့မရတော့ကောင်းကောင်းသဘောပေါက်တယ်အဲ့မစနီနာဘိုင်းဒမန်နေပြန်ပြီအဲ့မသရုံးတော်တဲရိုက်နေတဲ့ဘလုံးနဲ့မကောက်ကြီးပဲလေတကြီးကြီးကောင်းလို့ဂိမ်းဝမ်းတော့လုံးဝဘောလီဘောပဲကျော်ဒီပွဲကတော့လုံးဝဘောလီဘောပဲကျော်ကိအားလုံးပဲကျော်ဂိမ်း2တော့ထပ်မှန်ပြီးတော့သွားရောက်ကြည့်ရှုအောင်မှာဖြစ်ပါတယ်ဒါလေးက replay တွေပါသူတို့ပွဲတွေအကုန်လုံးပြီးမှကျွန်တော်ပြပေးရခြင်းမဖြစ်ပါတယ်အားလုံးပဲကျော်